မင်္ဂလာပါခင်ဗျာကန့်ကော်နည်းပညာ channel ကနေပြီးတော့ကြိုးဆိုပါတယ်ဒီတစ်ပတ်တော့ Google အကြောင်းကိုတင်ပြပါရစေ Google ဆိုဒီမှာ internet မှာ website ရှာဖွေနဲ့ online ကြော်ညာလုပ်ငန်းတွေကိုကြီးမားကျယ်ပြန့်စွာဆောင်ရွက်နေတဲ့ American နိုင်ငံမှာရှိတဲ့အများနဲ့သက်ဆိုင်တဲ့ corporation ဖြစ်ပြီးတော့အမှန်တစ်ပြေးနေတဲ့တကယ် search engine ကြီးဖြစ်ပါတယ်သူ့ကို1998ခု September 4ရက်ကတည်ထောင်ခဲ့တာဖြစ်ပါတယ်Google မှာအသုံးဝင်လာတဲ့စွမ်းဆောင်ချက်တွေများစွာရှိပါတယ်။အဲဒီထဲမှာတချို့အမခန်းပွဲစွမ်းဆောင်ချက်များကိုကျွန်တော်ဖော်ပြပေးလို့ပါတယ်။အဲ့တော့ရှုစားကြအောင်ဗျာ就可以多啦嘛呗皮皮把他这个呢把他比如地震来看嘛呗皮皮在那路谷歌啦在那压缩超过比如这个皮包呢我们还偏说话说在那路都有路包呢不老了嘛谁外面比如这个看那不是这个外面看嘛不如比我们呢在那地震啥时报他嘛 How much in Chinese 说比如要来吧要来你就地震啊我都报了吧里面那说的是什么英语路啊How much? Now, the car, the old swim. Tour shall. Sounds simple, no? I'll listen. How much meaning in France? How much meaning in France? Below a yapano, I'll say that I like, eh? Taga English, you mean? How much? I want to know, Pintel, you know? Combien? I'll say that in general, Ego Duamale, Balog Chenele, Southern Bono, Mimiro, Major, and Sada, Bada Zagar, like go general.အလားဆာချ်ဘောက်ထဲမှာရိုက်ချင်အပြင်ကျွန်တော်တို့အလွယ်တကူသိရှိနိုင်မှာဖြစ်ပြီးတော့ခက်translator တွေလည်းကျွန်တော်လှန်နေစရာမလိုတော့ပါဘူးเนาะအဲ့တော့ Google ကနေပြီးတော့စက္ကန့်ပိုင်းအတွင်းချက်ချင်းအပြည့်ထုတ်ပေးมาဖြစ်ပါကြောင်းပါခင်ဗျာနောက်ကကျွန်တော်တချင်းချစ်သူများအတွက်ကျွန်တော်တချင်းနေလိုချင်တယ်အဲ့တော့ဘယ်လိုပုံစံနဲ့လဲ MP3 လား MP4 လားဘယ်လိုပုံစံ HD quality လားဆက်ရှင်ပေါ့เนาะကျွန်တော်လိုချင်တဲ့အကြောင်းအရာကိုတချင်းနာမည်နဲ့ကျွန်တော်တို့ search box ထဲမှာ Google search box မှာရိုက်လိုက်ရင်ဖြင့်အဲ့ဒီအကြောင်းအရာအသေးစိတ်ပေါ်လာမှာဖြစ်ပါတယ်။အမှဆိုပါဆိုကျွန်တော် perfect ဆိုလဲအင်္ဂလိပ်စာချင်းကိုကျွန်တော်ဒီမှာ search box ထဲရိုက်ထားပါတယ်။ဒါတော့ perfect ကိုမှကျွန်တော်ဟလာအဲ touch ရင်းနဲ့ perfect ဆိုတဲ့ချင်းကကျွန်တော် lyrics เนาะစာသားလိုချင်တာလားဒါမှမဟုတ် cover song လိုချင်တာလားဒါမှမဟုတ် guitar chord နဲ့လိုချင်တာလားဒါမှမဟုတ် piano ဟလာသူရဲ့တချင်းနှုတ်လေးနဲ့လိုချင်တာလားဒါမှမဟုတ်ဘယ်လို download လိုချင်တာလားအဲ့တော့ကျွန်တော်ဒီမှာနှိပ်လိုက်ရင်ကျွန်တော်ဟလာဒီ perfect တချင်းကိုဒီမှာပေါ်လာပေးမှာဖြစ်ပါတယ်เนาะကျွန်တော်ဘယ်လိုစာသားတွေ啊စာကုန်တော့ဒီမှာရှိပါတယ်အဲ့တော့အဲ့လိုမဟုတ်သေးဘူးကျွန်တော်တို့ကအဲ့တော့ MP4 ပေါ့เนาะ MP4 နဲ့လိုချင်လဲပဲဒီမှာကျွန်တော်တို့MP4 ပေါ့နော်အဲ့တော့ MP3 နဲ့ယူမလား MP4 နဲ့အကုန်တမှာရှားပြီးတော့ကျွန်တော်တို့စိတ်ကြိုက်ပေါ့နော်ကျွန်တော်တို့ဒီမှာ download ယူလို့ရပါလေခင်ဗျကျွန်တော်တို့အင်္ဂလိပ်ကိန်းဂဏန်းတွေကိုအများကြီးတဲ့အခါမှာစာသားနဲ့ဖော်ပြရမှာစည်ရင်းဌာနမှာပဲဖြစ်ဖြစ်ဘဏ်လုပ်ငန်းတွေမှာပဲဖြစ်ဖြစ်နောက်တစ်ခါကိန်းဂဏန်းတွေရေးသားဖော်ပြရတဲ့ဘယ်လုပ်ငန်းမှာမဆိုအင်္ဂလိပ်ဂဏန်းတွေဒါများလာလို့ရှင်အင်္ဂလိပ်လိုရေးရမှာနည်းနည်းလေးစိတ်ရှုပ်ထွေးတတ်တယ်လို့ဘလို့ရေးရမှာမသိဝေခွဲမရရဖြစ်တတ်ပါတယ်အဲအဲ့လိုအခါမျိုးကြရင်ကျွန်တော်တို့ Google Search Box မှာဒီကိန်းဂဏန်းကိုရိုက်ထည့်လိုက်ခြင်းအပြင် Google ကနေပြီးတော့ဒီအရာလေးကိုဖြည့်ရှင်းပေးမှာဖြစ်ပါတယ်အဲ့တော့ကြည့်လိုက်ကြအောင်ပါဒီမှာဖြင့် 9866543211 နော်အဲ့ဒါကိုကျွန်တော်ညီမျှချင်းချမယ်ပြီးရင်ဟုတ်လား English ဆိုပြီးတော့ရိုက်လိုက်ပါပြီးရင် Google Search မှာရိုက်လိုက်ပါရိုက်လိုက်ရင်ဒီမှာ978,654,321 ဆိုပြီးတော့လမ်းငင်းချက်ချင်းစက္ကန့်ပိုင်းအတွင်းပေါ်လာမှာဖြစ်ပါတယ်အဲ့တော့ဒီလိုနေရာဖြင့်ကျွန်တော်အင်္ဂလိပ်လိုရေးသားမှာအခက်အခဲဖြစ်တဲ့လူတွေစက္ကန့်ပိုင်းအတွင်းဖြည့်ရှင်းနိုင်မှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ရုပ်ရှင်တွေကြည့်ချင်တဲ့ရုပ်ရှင်ဝါနာအိုးများအတွက်ပေါ့လေကျွန်တော်ဒီကြော်ညာကင်းကင်း
နောက်နောက်ဆက်ကင်းကင်းတခါလေးလဲဒေါင်းလုဒ်ရမှာတချို့တွေဆို link တွေအများကြီးပြပြီးရှုပ်ထွေးပြီးတော့လူရင်းစကားကိုမရဘူးကြော်ညာတွေနဲ့ရှုပ်မယ် game တွေနဲ့ရှုပ်မယ်စသဖြင့်ပေါ့နော်ရှုပ်ရှုပ်တူတူဖြစ်စေတတ်ပါတယ်အဲ့တော့အဲ့ဒါမျိုးဆိုလို့ရှိရင်လည်းကျွန်တော် Google ရဲ့ search box ထဲမှာဥပမာဖြင့်ရုပ်ရှင်တကားပေါ့နော်ကျွန်တော်ဒီမှာဥပမာဖြင့် jumper ဆိုပြီး jumper ဆိုတဲ့စကားကိုကျွန်တော်ရိုက်ထည့်လိုက်ပါမယ်အဲ့တော့ jumper Google Drive ဆိုပြီးကျွန်တော်ရိုက်လိုက်ပါတယ်เนาะအဲ့တော့ Google ထဲကကျွန်တော်ဒေါင်းလုဒ်လုပ်အောင်လို့ပါအဲ့တော့အဲ့မှာကြည့်လိုက်ရင်အောက်မှာဒုတိယတန်းမှာ Google Jumper Google Drive MP4 ဆိုပြီးတွေ့ပါလိမ့်မယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်ရွေးလိုက်ပါမယ်အဲ့တော့ဒီမှာအောက်မှာကြည့်ပါရင် Jumper 2000 2008ခုနှစ်ကစကားဖြစ်ပါတယ်အဲ့တော့သူ့မှာလည်းတကယ်လို့ဘာရှင်းအသစ်တွေရှိတော့ဘာရှင်းအသစ်တွေကပြတ်တတ်ပါတယ်အဲ့တော့ဒီမှာ Jumper Movie ကိုဒီမှာပုံစံမျိုးမျိုးနဲ့ကြည့်လို့ရအောင်ပါအဖြစ်ကျွန်တော်ဟင်ဒီဘာသာနဲ့ကြည့်ကျင်တယ်เนาะအိန္ဒိယဘာသာနဲ့ကြည့်ကျင်တယ်ဆိုရင်ဒီမှာ Hindi dub free download ဆိုပြီးအဲ့ဒါကို download လုပ်လို့ရတယ်ကျွန်တော်ကခုန original အတိုင်းပဲ Jumper 2008 Google Drive MP4 ကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်ရင်ဒီမှာ full movie HD quality အဲ့တော့ကျွန်တော်ဒီ Google Drive ကနေပြီးတော့ MP4 ကိုလည်းကျွန်တော်ကတကယ်ကိုHD quality နဲ့ကျွန်တော်ရမှာဖြစ်ပါတော့ Jumper 2000 Google Drive MP4 ဆိုပြီးတွေ့မှာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာကျွန်တော်မတောင်းချင်ဘူးပေါ့နော် online အနေနဲ့ဒီတိုင်းကြည့်ချင်တယ်ဆိုရင်ကျွန်တော် online အနေနဲ့ free ပေါ့နော်ကျွန်တော်အခမဲ့ကျွန်တော်ကြည့်ရှုနိုင်မှာဖြစ်တယ်လို့ download လုပ်မယ်ဆိုလို့ရှိရင်လည်း HD quality ကိုဒီမှာ download လုပ်ပြီးတော့မိမိရဲ့ drive မှာတိမ့်ပြီးတော့ပဲဖြစ်ဖြစ်နော်မိမိရဲ့ hard disk ထဲမှာပဲတိမ့်ပြီးတော့ပဲဖြစ်ဖြစ်တိုက်တဲ့ချိန်ကြိုက်တယ်လို့ကျွန်တော်ကြော်ညာကင်းကင်းနဲ့ရှင်းရှင်းလင်းလင်းကျွန်တော်တို့ကြည့်ရှုရမှာဖြစ်ပါတယ်ဒါလည်းကျွန်တော်ဒီ Google ရဲ့ကျွန်တော်အန်အောဘွယ်စမ်းဆောင်ချက်တွေပဲဖြစ်ပါတယ်ဘာပဲသိချင်ဒီ Google Search Box ထဲမှာကျွန်တော်ရိုက်ရှာလို့ရှိရင်ကြောင်းရအားလုံးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဥပမာအဖြစ်ကျွန်တော်စိတ်ဝင်တစားနဲ့ဒီ online မှာပေါ့နော်ကျွန်တော်ဘုံဘယ်လိုရှာမလဲဆိုတဲ့ကိစ္စလေးပေါ့လေကျွန်တော်သိကျင်တယ်ဆိုပါတယ်အဲ့တော့ကျွန်တော်ကဒီမှာအဲ့ဒါကို how to ဆိုပြီးတော့ကျွန်တော်ခံပြီးရိုက်လိုက်ပါမယ်အဲ့တော့ how to make money online in Myanmar ပေါ့နော်ကျွန်တော်မြန်မာဆိုပြီးကျွန်တော်ဒီမှာရိုက်ရှာလိုက်ပါမယ်ရိုက်ရှာလိုက်ရင်ဒီမှာတခါလေကျွန်တော် make money online in Burma နော်ဒီမှာသူရဲ့ YouTube file တွေတွေ့ပါမယ်နောက်တစ်ခါ how to make money online in Myanmar Facebook page တွေတွေ့လိုက်မယ်What's the best way to earn money online in Myanmar? အများကြီးပါခဏ။အဲ့တော့ဒီမှာကြိုက်တဲ့ခေါင်းစဉ်တွေကိုကိုရွေးပြီးတော့ဖြည်းဖြည်းချင်းဖတ်ပြီးတော့ကျွန်တော်ကြည့်လာနိုင်ပါတယ်။နောက်တစ်ခုကဘာရှိလဲဆိုတော့ကျွန်တော်ရဲ့ YouTuber တွေဘလော့ဂါသမားတွေ Influencer တွေအတွက်ကလည်းပဲကျွန်တော်တို့ YouTube တင်တဲ့အခါမှာတို့ Instagram စသဖြင့်ပေါ့လေဒီလိုတင်တဲ့အခါမှာကျွန်တော်တို့keyword တို့ကျွန်တော် tag တို့ထည့်သွင်းရတာရှိပါတယ်အဲ့တော့အဲ့လိုထည့်သွင်းတဲ့နေရာမှာ how to ကျွန်တော်ဥပမာဆိုပါစို့ how to make money online ဆိုတဲ့ခေါင်းစဉ်ကိုပဲကျွန်တော်က YouTube ကျွန်တော်တင်တယ်ဆိုပါစို့တင်လို့ရှိရင်ကျွန်တော်ကဒီမှာ keyword ကအမှန်တန်အရေးကြီးပါတယ်အဲ့တော့အဲ့ keyword တွေရမှလည်းပဲ keyword တွေကိုမှန်မှန်ကန်ကန်အသုံးချပြီးကျွန်တော်ရိုက်သွင်းနိုင်မှလည်းပဲကျွန်တော်တို့ရဲ့ YouTube ကဒီ YouTube မှာပေါ်ပြတဲ့အခါမှာတန်းစီစရာမှာကျွန်တော်အမြင့်ဆုံးအပေါ်ဆုံးကနေပြီးတော့ပေါ်ပြပေးမှာဖြစ်ပါတယ်အဲ့လိုအပေါ်ဆုံးမှာမြင်ရတဲ့ YouTube တွေဆိုဘယ်သူမှဆိုကိုဖုံးမှာပေါ်ရင်နှိပ်ပြီးတော့ကြည့်မိရတာဖြစ်တတ်ပါတယ်အဲ့တော့အဲ့လိုကြည့်ခြင်းအပြင်သူကဘာပဲပြောပြော view များများရမယ် subscriber ရဖို့လဲများများရဖို့လဲသိကြမှာဖြစ်ပါတယ် How to make money online as a teen How to make money online for student How to makeMoney online for free. How to make money online for beginner 2020. No, ဒါမှမဟုတ် how to make money online without paying anything. စသဖြင့်ပေါ့လေခေါင်းစဉ်အများကြီးထွက်လာတဲ့အခါမှာကျွန်တော်ဒီ tag တို့ keyword တို့ရှာတဲ့နေရာမှာဒါလေးတွေကိုဖြည့်ဆွက်ပြီးတော့ကျွန်တော်ရိုက်ပေးခြင်းအပြင်ခေါင်းစဉ်ရွေးတဲ့နေရာမှာတော့လောလတ်လတ်ပတ်ပတ်ခေါင်းစဉ်မျိုးရွေးနိုင်တယ်လို့ keyword နဲ့ tag တွေမှာလည်းဒီစလုံးတွေရိုက်ပေးခြင်းအပြင်ကျွန်တော်ရဲ့တင်တဲ့ YouTube ကိုအပေါ်ဆုံးမှာလူကြည့်များတဲ့ page မှာလာပြီးပေါ်ပြပေးမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ view လည်းများများရမယ် subscriber လည်းများများနဲ့လွယ်လွယ်ကြည့်တဲ့လူများရင်အလိုလျောက် subscriber နဲ့ view ကတော့တက်လာမှာဖြစ်ပါတယ်အဲ့တော့
อนุปัญญาไว้สายาไปเปลี่ยนมลกีตาตัดเช่นเบรนอะไรจ้องปัญญาเนี่ยสายนาไว้เปลี่ยนมลติดปันปัญญาไว้เปลี่ยนมลนี้ปัญญาไว้อัตตาปัญญาไว้เปลี่ยนมลทามุลเลยบาตาสกาวไว้เปลี่ยนมลซาเซนปอเนาะจันโรเบจ้องยาไว้ไม่สู้จันโรเดี๋ยวมาย้ายถ่ายละเองจันโรตั้งบีโรปอลาได้ด้วยเอามาจันโรดีซอฟต์แวร์เอนจิเนียริงเนี่ยพัฒนาสารัมพิวซูเนี่ยลูกบอลเนาะเอามาเส้นแค่ซอฟต์แวร์เอนจิเนียร์สาวดีนอกจากตัวโปรเจกต์ที่คูสที่ salary university นอกจากว่าเอนจิเนียร์สายใน university ซอฟต์แวร์เอนจิเนียร์จะเนี่ย research ไปปาร์ตี้อะคงนั่นเดี๋ยวมาตั้งสิบปีพอแล้วเราจะนู research เราเดี๋ยวลูกเนาะจะโปรเจกต์ที่เดี๋ยวลูกเดี๋ยวมาที่เดียร์นี่ไปปาร์ตี้เดี๋ยวเว้นบีร้อนจันรู้รู้เดี๋ยวรู้จันรู้ต้องชาบีร้อนต้องพิวไหนมาพิบาร์เลยยาวเนี่ยมาเจ้าเนี่ยมาจันรู้เล่ากันเนี่ยมาพอเลยเก่งนั่นเองยาวสารู้เดี๋ยวเนี่ยมาจันโอ้แคลคูลเลเตอร์ถ้าก้าก้าเนี่ยนะพ่อเนี่ยจันโอ้แคลคูลเลเตอร์เลยพูดในจำลูกว่าอุดมา Google search box เนี่ยมาจันโอ้ย้ายไปดูถ้าค่าเลยผิวชาลุยานเนี่ยมาเลยเราจันโอ้บอกมาจี้เอามาอีเมลเจนจันโอ้ Google ไม่ไหลมาไม่ไหลนะมาถ้าค่าเลยตัวแคลคูลเลเตอร์นี่ไปดูถ้าค่าเลยผิวงาคู่คงคงนายาสูบอยู่ตามยาไปว่ะเนาะเออจันโอ้โอ้แคลคูลเลเตอร์โอ้พ่นไปว่ะย้ายนี่จําไม่รู้ว่ะโอ้เนี่ยเนี่ยคี้ตัวละจันโอ้ไม่สวยมากเลยเออตะคาเลยจ่ายกูเนี่ยคี้เซ็งกูเบเฉิงเลยถั่วมั้ยเบเฉิงไส้มั้ยกูเนี่ยคี้เซ็งอ่ะบลาวจามั้ยคี้กว่าวิบลาวชื่อเลยซะเพียงติจริงเพียงจันโอ้ Google Search บอกมากูเนี่ยเลยเย็นคี้เซ็งนัมเบอร์เนี่ยนัมเบอร์กูย้ายแท้ไล่ขึ้นอ่ะเพียงจันโอ้คี้เซ็งเตยเสกกูติชื่อเนี่ยมาเพียบflight อะล่ะ d ตรีโอนายบ่เนาะจ้ะโหบางกอกคยีเซนบ่เนาะไอ้เฉยย้ายจีเอาย้ายจีเลยเดี๋ยวมา Thai Airways เนี่ยดีๆเอาตะเส้นเปลี่ยนทับไปแล้ววนจีไล่ป่ะเอออะไรมาจ้ะโหคยีเซนโหมาปะบาเลยมั้ยเนาะเออดูบางกอกก็นี่มันลีโหตั้วได้คยีเซนဖြစ်ပါတယ်เนาะ3 0 9အခါကြီးရဲ့ကြီးကြီး public holiday တွေစသဖြင့်ပေါ့နော်အဲ့လိုမျိုးသိတင်တဲ့ခံပါလဲ Google ကနေပြီးတော့ကျွန်တော်ကိုအဆင်ပြေအောင်ကူညီရှာဖွေပေးနိုင်ပါတယ်ဟုတ်ပါဆိုပါစို့ကျွန်တော်ကဝါဆိုမွန်ပေရဲ့ပါမယ်အဲ့အိုင်မရိုက်လာကျွန်တော်2020ဩဂုတ်လ3ရက်နေ့တနင်္လာနေ့ဟာဝါဇူလပြည့်နေ့ဖြစ်ကြောင်းဒီမှာဖော်ပြထားပါတယ်အဲ့တော့မနေ့ကဆိုရင်ဇူလိုင်16 2018ဆိုနေ့ဇူလိုင်29စသဖြင့်ပေါ့နော်နေ့လိုက်ဖော်ပြပေးပါလို့ကျွန်တော်ခရစ်စမတ်အဲ့တော့သူကဒီဇင်ဘာ25တောက်ကြနေကလန်ဒါထဲမှာမပါတတ်တဲ့ဟိုမှာကျွန်တော်အင်းနေ့လို့ဒေဝါလီနေ့လို့ဆိုရင်ကျွန်တော်ကလန်ဒါထဲမှာကျူပြီးတော့မပြတတ်ပါဘူးเนาะသူသက်ဆိုင်ရကျွန်တော်ဘာသာရေးဖွဲ့စည်းတွေရဲ့သတင်းထုတ်ပြန်ချက်နဲ့အစိုးရနေပြီးအတည်ပြုပြီးထုတ်ပြန်ရတာဖြစ်ပါတယ်အဲ့ဒါမျိုးသိကျင်တယ်ဆိုရင်နှိပ်ကြည့်လိုက်ပါဆိုရင်နိုဝင်ဘာ14ရက်စနေနေ့ကြာကြောင်းဒီမှာဖော်ပြပေးထားပါတယ်အဲ့တော့ကျွန်တော်ကြိုတင်ပြီးတော့ဒီရက်တွေလည်းကျွန်တော်သိရှိနိုင်မှာ